ကျွန်တော်မိကဘာမှဘာတူတာကြောက်တာဘာမှဆိုကြိုက်တယ်တူတာမှုတကူကိုကြိုက်တယ်ဘဘိုးမတောင်စုရဲ့တောင်းတယ်အဲ့လိုသူတို့ကြောင့်မလို့သူတို့ဘောထားရဲ့စိတ်ကြောင့်မေတ္တာကြောင့်ပြန်ဟဲ့နေနဲ့အာမေရန်မေတ္တာပို့ပြီးပေါ့ဗျာတန်ခါရဒီထဲမှာဆိုရင်တရင်ကြော့တရင်ကြော့ရဲ့ပြီးရင်တောင်ဒီတောင်နိုင်အဲ့ဒီဆောင်းရဒီအေးစိတ်လေးမှာနည်းနည်းပဲဆိုရင်မိမိရဲ့ရှုပ်ပြီးတော့ရန်နဲ့လေးတ
ဟာလေးဝေကတော့ဖြစ်လဲဆိုတော့ဟိုသူကြတော့ပတ်စံနေပါကြတော့ကြတာကြီးပေါ့နော်ကျွန်တော်ကတော့တိတ်ဘုံကြဟိုကူကိုတိုင်းအင်းလက်ပြည့်ရဲ့မယင်မွေးတို့ဒါမှတချို့ပန်းဟိုမုတ်ချင်အောင်မတို့လို့အဲ့ဒါစီဝါတစီတွေလူကြီးတွေကျွန်တော်တို့ကလူငယ်လူကြီးကိုကြတော့ဒါကြောင့်မလို့ဟိုမှာအဲ့တို့အမှရှုတင်နေပါကြတိတိတို့အလုံးမှာအဖြစ်ရဲ့အဖြစ်စားတွေပေါ့ဗျာဒီမှာဒါအချမ်းမကြီးရပို့ပြီးတော့တန်
ဲ့မျိုးဟာလေးကတော့ဖြစ်တယ်ကျွန်တော်မိကဘာမှဘာသူတောင်းကတော့ဘာမှဆိုကြိုက်တယ်တိတမှုတစ်ခုကိုကြိုက်တယ်အဲ့အဲ့ဘာဘာမှဆိုတော့သူကတမှုကြီးကြီးတဲ့ဘာမှမဖြစ်ဘူးတမှုကြီးမှတော့နဲမှတော့မဟုတ်ဘူးသူတောင်းသူတောင်းမမေ့ဘူးဆိုတော့အဲစိတ်လေးတစ်ခုကိုပုံကြိုက်တယ်လို့ထင်ပါတယ်ဟုတ်ဒါကိုကိုယ်တိုင်ရောအဲ့လိုမျိုးကတော့ပြောလို့ရှိရင်ဘိုးဘိုးတွေပါရောတောင်းပြန်လာပြန်ပြီးတော့တောင်းဖြစ်ပါဘူးအခုချိန်ကဒီဘယ်လိုပြောမလဲဘဘမတောင်းစုပဲတောင်းတယ်အဲ့လိုသူတို့ကြောင့်မလို့သူတို့ပေါ်ထားတဲ့စိတ်ကြောင့်မေတ္တာကြောင့်ပြန်ထဲအနေနဲ့အာအေရန်မေတ္တာပို့ပြီးပေါ့ကြောင့်ပြန်လာဟိုကျွန်တော်လည်းဒီမှာလောရတာထောင်ကြည့်တာပေါ့သူတို့ရဲ့အဲ့လိုမျိုးလေးပဲတောင်းဖြစ်ပါတယ်ပတ်စံတော့ပြန်တောင်းဖြစ်တော့ပေါ့ဒီရောက်တော့သတင်းကျအမတ်တရားဆိုရင်အဲငငယ်တော့ကကျွန်တော်ငားတဲ့ချက်တန်းရတယ်မှာဆိုရင်ငရဲပြီးလို့ပေါ့လို့စားလို့စားဘူးလေအမတ်တရားလေးတော့ရှိရပါဘူးเนาะဒီမှာအဲငားတဲ့ချက်တန်းရတယ်မှာဆိုရင်ဒီမျိုးကကျွန်တော်ဟိုအိမ်မှာရှိဟိုဟိုဟိုခွက်တွေကိုလေတန်ဦးဖုံးတွေကိုပလက်လန်ပြီးတော့ပေါ်ပေါ့အကောကိုချင်းမူးလေးမျိုးပြီးတော့အဲဒီမှာဖျောင်းနိုင်နေဂျိုးအိမ်မှာရှိနေများအရင်ကတည်းကဖျောင်းနိုင်ဖြစ်ကုန်ရင်တော့မီးပြတ်ရင်ဖျောင်းနိုင်တော့မှာဆိုတော့အဲဖျောင်းနိုင်ဘူးရဲ့ဂျိုးတွေတစ်နှစ်လုံးစုထားတာပေါ့နော်အိမ်မှာကျန်တိုက်တဲ့ဟိုအုံးစံမနဲ့ကျန်တိုက်တဲ့အဲဖျောင်းလုံးတွေရှိရအဲ့ဒါတွေကိုစုထားနောက်ပြီးတော့မှအဲဒီမှာထည့်ပြီးမွေးပြီးတော့မှငရေကြီးဆိုပြီးလှုပ်ဆောင်လှုပ်ဆောင်ကြတယ်မျိုးလေးရေတွေနဲ့ပတ်ပတ်ပြီးတော့လေအဲ့လိုမျိုးမတရားလေးရှိရပြီးတော့10 10 10တို့သက်စီရောက်ရောက်ကိုရင်း10တွေရောက်တော့ဘာမှမတရားရှိတယ်ဆိုကျွန်တော်တို့အဲ10တောင်းသားအဆောင်ပေါ်မှာအပေါ်တော့ထက်တက်ပြီးတော့ကျွန်တော်တို့အဲ့လိုပြုတ်ပြီးကျွန်တော်အကြောင်းနေဆက်မှနေတာကိုပြုတ်ပြီး fire work လေးဟိုမီရှူမီဘန်းနေဖောက်တာအဲ့ဒါလေးအဲ့လိုမတရားရှိဘူးပဲဟုတ်တယ်ဝါဒီလိုကာလမှာမပြောင်းချင်ဘူးလားပေါ့အဲ့ဒါလေးပြောပြပါအောင်ပြောင်းချင်တော့ဗျာအဲ့လိုတင်းကျွဆိုရင်အပြောင်းချင်ဆုံးကာလပဲဘာလဲဆိုတော့ကျွန်တော်ရှင်းပြနေဆိုတော့အဲ့လိုမြူလေးရယ်စိုင်းပြီးတော့ဗျာဒီက A နေအဲဆောင်းရည်ဝင်ကားသားကာလာပြပြီးရင်အဲဆောင်းရည်အေးစိမ့်လေးကိုမှညနေပဲဆိုရင်မီးလေးရှို့ပြီးတော့ရန်နံ့လေးတွေဒီလိုမျိုးကျွန်တော်တို့ဟိုမီးခိုးငွေလေးအနက်လေးရတာအခုတော့အရန်ပြန်လွန်နေပြီဟောအဲဒါကြောင့်ပြန်ရန်ပြန်ချင်ပါတယ်တောင်မဲ့လေကိုဗစ်ဖြစ်ပြီးတော့ပြန်လို့မရသေးလို့ဘူးနေအိမ်မှာသမားရည်ထဲမှာဆိုရင်တရင်ကျော့ရယ်ပြီးရင်တောင်ကြီးတစ်ဆောင်နိုင်တစ်ဆောင်နိုင်ဆိုတောင်ကြီးတော့အားကြိုက်တယ်အဲ့လိုလူပင်လေးထဲမှာမျောပြီးတော့လိုက်ပြီးတော့ရောင်အားကြိုက်တယ်အဲ့လိုမျိုးအနေရည်ကြိုက်တာအရင်နှစ်တောင်ကကျွန်တော်ကျတော့ old school ဆန်တဲ့လူပဲပြောအောင်လားမသိဘူးအဲ့လိုဟိုအီဒီယမ်ဘွဲတွေထဲရိုးရဘွဲတွေကိုကြိုက်တာပို့ပြီးသဘောကျတယ်ပေါ့နော် twin name မှာအဲ့လို electro music တွေနဲ့ကားရတာခဲ့ကိုယ့်ရဲ့ရိုးရဘွဲတွေမှာပြောလို့ပြောရမလဲလူကြီးတွေနဲ့လူငယ်တွေနဲ့ relate ပြအောင်ပြန်ပြီးရဆင်ရရကိုကြိုက်တယ်အရင်နှစ်တောင်ကဆိုရင်ဘယ်လိုလုပ်လဲဆိုတော့အဲတရင်ကျဆိုရင်အဲ့လိုမီရှူမီဘန်းနေဖောက်တယ်ပေါ့နော်ကျွန်တော်လည်းဖန်ကြပါတယ်ပေါ့အဲ့လိုခိုးဖောက်တယ်ပေါ့အဲမီရှူမီဘန်းနေဖောက်တယ်ပေးတငယ်ချင်းတွေညဘက်ဟိုအိမ်တိုင်းအိမ်တိုင်းမှာဆိုရင်လိုက်ကြည့်ကြရတာဟိုမှာကျွန်တော်တို့ဒီရန်ကုန်မြို့ရဲ့အိမ်မှာဆိုလဲ shopping center ရှိနေမှာသူများဟိုမီးလေးတွေလောက်ကြရတယ်အလှမီးပန်းလေးအဲ့လိုချိတ်ကြရဲဆွဲကြရဲထုံကြရဲအဲ့မှာအထားတဲ့ပုံစံတွေရှိတယ်ပေါ့အဲ့ဒါရန်ကုန်ရဲ့ culture ပေါ့အဲ့လိုမျိုးဖြစ်တယ်ဖြစ်ပါတယ်နေကြမှာနေရတဲ့အိမ်အတွက်ဆွေးဘူးနဲ့စိတ်ဘူးကိုလည်းပြောပြပါအောင်ပါအဲ့အဲ့ရှိတော့ဆိုမရှိဘူးကြာဘာလို့ဆိုတော့ကျွန်တော်နေ့တိုင်းခုံပြုတ်ဖြစ်တယ်ပေါ့နော်အိမ်နဲ့ပြီးတော့အင်အားအဖေရောမေရောကျန်းမာတယ်ပြီးတော့အဖက်မှာလည်းလူကြီးထိုးတတ်တဲ့နှောင်းကပြောကချက်တဲ့လူထိုးတတ်တဲ့နှောင်းကနှေးတယ်ညကုန်တော့မများဘူးပေါ့နော်အဲ့တော့အရင်ဆိုရင်မူတော့မရှိဘူးပြီးတော့အမီပန်းပါအရင်ကလည်းကျွန်တော်မိသားစုတွေကအပြင်ရန်ထက်တဲ့အောက်ကွင်းတက်တူတွေမဟုတ်တော့အပြင်ထွက်ပြီးကုမာတွေပါတယ်ဆိုချင်းမူကြပါဘူးဟုတ်ဒါအဝေးကလူတွေရောဒါရန်ကုန်မှာတယောက်တည်းလာရုန်းကန်နေရတဲ့ပေါင်လေးကိုဘယ်လိုမျိုးလေးသူတို့စိတ်ပူကြလဲပေါ့အမေကျတော့ကျွန်တော်အကြောင်းသိတယ်ကျွန်တော်ကကိုအရင်ခီးဆက်တတ်တဲ့လူပေါ့နော်ဟိုအပြင်ပန်းအစားကိုယ့်ရဲ့အနေထိုင်တွေရောအကုန်လုံးခီးဆက်တတ်တဲ့လူဆိုတော့ပြိပီမပူဘူးဒါအကြီးလက်ဖြစ်တော့ပြိပီဆုံးမစရာမလိုအဲတခုခုဆိုရင်မာယူမက်စတာဘာလို့အိမ်မှာငငယ်လေးနေနေတွေကတခုခုဆိုရင်အရင်လောက်ပါဆိုပြီးမှ force ပြရတယ်လူမဟုတ်တော့ဒီကာလာမှာဆိုတော့ကျွန်တော်သိနေနေလို့သူပြောနေပေါ့နော်စိတ်ပူတာတော့ပူတာပေါ့နည်းနည်းပါပဲသူဆုံးမပြီးရအရင်ကြီးတော့လိုက်ပြီးပြောကြ